ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ဖို့ရွေးချယ်ပြီးသားတဲ့ဇာတ်လမ်းလေးကတော့စာရေးသူနဲ့ရွာမှုရေးသားထားတဲ့ယုံကြည်ရာဘဝဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။ကျွန်တော်သတိထားမိနေတာကြားနေပါပြီ။ဒါပေမဲ့ဒေသနာဆရာလည်းမဟုတ်ဘာသာရေးဆရာလည်းမဟုတ်တဲ့ကျွန်တော်ကမိမိရဲ့ဝါသနာလျောက်လောက်ကန်ရာကနေအတတ်မေးဝန်းကျောင်းပညာဖြစ်တဲ့ဓာတ်ပုံရိုက်ခြင်းအလုံးနဲ့သာအချိန်တွေကုန်လွန်လာခဲ့ပါတယ်။ကျောင်းကိုလည်းဆယ်တန်းအောင်ပြီးတဲ့နောက်တက္ကသိုလ်မတက်ဖြစ်တော့ပဲဓာတ်ပုံပညာနဲ့ပတ်သက်တဲ့သင်တန်းတွေတက်ရောက်လို့စိုက်လိုက်မတက်လေးလာခြင်းလုပ်ခဲ့ပါတယ်။အခုတော့အင်ရှိမျက်နှာစာမှာစိုင်လေးဖွင့်ပြီးတော့ဓာတ်ပုံလုပ်ငန်းအပြင်ကွန်ပျူတာစာစီစာရိုက်ပလတ်စတစ်လောင်းမိတူကူးတဲ့အလုပ်ကိုပါတွဲဖက်လုပ်ကင်လာတာကြောင့်စီးပွားရေးကလည်းအထိုက်လျောက်အဆင်ပြေခဲ့ပါတယ်။ပထမတော့ကျွန်တော်ရဲ့ဓာတ်ပုံလုပ်ငန်းတစ်မျိုးတည်းသာလုပ်ကင်ပြီးတငယ်ချင်းဖြစ်သူမျိုးစော်ကကြောင်မီသွားတဲ့အခါမှာတော့ကျွန်တော်စီကိုလာရောက်ပြီးလုပ်ငန်းအကျိုးတူပူးပေါင်းတာကြောင့်ကွန်ပျူတာလုပ်ငန်းကိုလည်းတိုးချဲ့လုပ်ကင်ခဲ့ပါတယ်။ဒီနေ့မှာတော့မျိုးစော်နဲ့ရင်းနှီးတဲ့ပန်တို့ရေးဆိုတဲ့မိန်းကလေးနဲ့ပတ်သက်ပြီးကျွန်တော်မိသားနဲ့ယုံကြည်မှုဆွဲလန်းမှုအဲ့ဒီသဘောတရားတွေဟာကျွန်တော်စိတ်ဝိညာဉ်စီးကိုပြန်လည်ပူကက်လာခဲ့ပါတယ်။အဲ့ဒီနေ့ကသူမဆိုင်ကိုရောက်လာပြီးသူမရဲ့ညီမဖြစ်သူတို့အတွက် CV ဖောင်တစုံကိုကွန်ပျူတာနဲ့စာစီစာရိုက်လုပ်ရင်းနဲ့စကားလက်ဆောင်ကြားမိပါတယ်။ငါဘယ်လောက်ပေးရမလဲ။အော်မပေးပါနဲ့ဗျာဘောဓာရီပဲဗျာလက်ဖိတ်တိုင်ရပါပြီ။ဒါလေးနင်ဘယ်ဆိုင်မှာတောက်မလဲ။ဟုတ်ဆိုင်ပြစ်ပြီးတော့အဝေးကြီးသွားလို့မရဘူးဗျာ။ဒီဘက်ဘီကဆိုင်မှာပဲတောက်မယ်လေ။ဟေးကျောကြီးတိဖက်မဟိတ်အနောက်ခန်းထဲမှာရောက်နေတဲ့ကျွန်တော်ကိုမျိုးစော်ကအတန်လေးမြင့်ပြီးလှမ်းပြီးခေါ်လာကြောင်းကျွန်တော်လည်းပါဇက်ချွဲလာပြီးတော့လှုပ်လက်စအလုပ်တွေထားခဲ့ပြီးထွက်လာခဲ့ပါတယ်။ဘာတောက်ကြမလဲမာလေး။ငါတို့ကကြာစင်နင်းကရော coffee ဒီနောက်မှာတော့ကြာစင်နှစ်ခွက်နဲ့ coffee မာလိုက်ပြီးမျိုးစော်ကအရင်ဖြားမရှိတဲ့စကားကိုစလိုက်ပါတယ်။ဟေးနင်းတို့ဘာရောနေကောင်းရဲ့လား အသက်80ကျော်လာတော့အရှင်လောက်တော့ဘယ်ဟုတ်တော့မနေရက်ွက်ထိတ်ကထင်းမင်းကြီးစီကိုသွားသေးလားအဲ့ဒါကတော့ပုံမှန်ပဲမနေ့နေ့လေညတစ်နေ့သုံးခေါက်တစ်ဖက်ရေသွားပို့ရင်ထိုင်ကြည့်ရယ်ဒါပေမဲ့အရှင်လောက်တော့အကြိုင်မထိုင်နိုင်တော့ဘူးအေးဟာအဖွားရဲ့ယုံကြည်ဆွဲလန်းမှုကတော့တကယ်ကိုအံ့ဩစရာပဲဟာငါစိတ်အထင်တော့တလားနှစ်လားလောက်ဆိုပုံမှန်ပြန်ဖြစ်မယ်လို့ထင်တာအော်ဒါနဲ့မိတ်ဆက်ပြီးအောင်မယ်ဒါငါရဲ့တငယ်ချင်းကြော်မြိုင်းနေဒီဇိုင်းပန်းရှင်ဓာတ်ပုံစရာပေါ့ဟာကျွမ်းမယ်ဒါပန်းနူကြီးငါနဲ့အတူတူကြောင်းမိတာကမင်းရတော့ငယ်ပေါင်းအဲသူကကြီးပေါင်းမော်ကွာအဲ့ဒီလိုနဲ့မျိုးစုံနဲ့ပန်းနူကြီးပြောတဲ့စကားတွေကိုကျွန်တော်စိတ်ဝင်စားမိပေမဲ့တက်ပုံရိုင်းမဲ့သူရောက်လာတာကြောင့်ဆိုင်ကနေထလာပြီးလုတ်ကန်လိုက်ရပါတယ်ကျွန်တော်ပြန်ရောက်တော့ပန်းနူကြီးကမရှိတော့ပါဘူးဟေးစိုးစိုးကမင်းတို့ပြောတဲ့အဖွားကဘလို့ဖြစ်တာလဲကွာဩရှေးလူကြီးတွေရဲ့မရိုင်းမလဲခိုင်မြဲတဲ့အချစ်ပေါ့ကွာငါနားမလည်ဘူးကွာဒီလိုကပန်းတို့ရီတို့အဖိုးနဲ့အဖွားကတယောက်ကိုတယောက်အရန်ချစ်တာအိမ်တော်သက်60နီးပါအတူပေါင်းနေတာလားတကားမှလည်းစကားများရန်ဖြစ်တယ်လို့မရှိဘူးတဲ့အဲ့ဒီလိုနဲ့အဖိုးကနာမကျန်းဖြစ်ပြီးတော့ဆုံးကနေမှဇနီးတွေကိုမှားခဲ့တယ်တဲ့စိတ်ချမဲမြင်ရင်မင်းဘာမှအမငယ်နဲ့နာတည်သွားလဲတခြားဘဝအစိုးကြီးကူးမသွားဘူးမင်းနဲ့မှနောက်ဘဝကူးဖို့ရက်ွက်ထိတ်ကထိမင်းမှရှုပ်ကစိုးဖြစ်နေငါဆောက်မယ်เออไอ้หลูหมาตัวเด้เด้ไอ้นี่นอกไปเนาะอภูซုံးเน่กว่าอภูซုံးเน่นี่ก็ซะပြီးတော့อภွားလဲထင်းမင်းကိုတနေ့သုံးកောက်ตัวတယ်เอ้သူယောက်ျားကြိုက်တဲ့လက်ဖက်ရည်ตั้วဖို့တယ်အိမ်မက်ထဲမှာလဲငါရုပ်ကစိုးဖြစ်နေပြီးမင်းမင်းရေးတဲ့မင်းလာကြည့်ရင်ကိုထင်ပြမယ်လို့ပြောတော့အဖွားကအဲ့ဒါကိုယုံကြည်တယ်กว่าตั้วရင်တွေ့ရမှာငါယောက်ျားငါကိုတလောက်ချစ်တာတဲ့တနေ့တော့ထင်းမင်းမော်ကနေစင်းတွေ့มาပဲဆိုပြီးတော့ตั้วနေတာအခုဆိုရင်တော့ငါနဲ့ကြော်လောက်6နှစ်တည်းကိုရှိနေပြီကွာ။ငါတို့ငယ်ငယ်တုန်းကအစွဲနဲ့ပတ်သက်ပြီးတော့ရေးထားတာရှိတယ်ကွာ။မင်းဖတ်ဘူးလား။မဖတ်ဘူးကွာ။ဒီလိုလေကွာ။ရော်ဒီယောမှာအမျိုးသမီးကြီးတယောက်ရှိတယ်တဲ့။ तू ကအပြိုကြီးကွာ။အဲတနေ့တောထဲမှာထင်းခွေသွားရင်နဲ့တနေ့ရမှာထိုင်ပြီးတော့အပေါ့ဆွန်တာ။ကြွတဲ့ကောင်ကသူ့အောက်ကနေဖြတ်ပြေးတာကွာ။အဲဒါကိုလက်မီထခုံရင်းနဲ့ကြည့်လိုက်တော့ကြွကမတွေ့ဘူးကွာ။အဲ့ဒီမှာကြွကသူ့ဖင်နဲ့ဝင်သွားပါပြီဆိုပြီးတော့စိတ်တစဖြစ်နေတာလေကွာတနေ့တနေ့ဘိုက်ထဲရောက်သွားတဲ့ကြွဲ့တွေစိတ်သောကတွေဖြစ်ပြီးတော့မအိနိုင်မစားနိုင်နဲ့ကြာလာတော့အိရာတွေလဲတာပေါ့ကွာဆရာတွေပြင်ပြီးတော့ကုတော့လေဆရာကစိုးနေပြီသူ့စိတ်ကြောင့်ဒီလိုဖြစ်နေတာဘယ်လိုမှလည်းကုမရဖြစ်နေတယ်လေတနေ့တော့
lay lay way way she day, do the mount yoga. Mu de bido, say ya dobbing. Say ya gole, do do ye, pijan gonsin, pio yon lay dabo. Arima siaga. She'll be the loo, pio si yam, eh, so be. A marega, jolidigong, sharp ham yo. Tay you lag it, hari. Shago lay jo yo, siaga. Hane bane. Pama semabune, amaji. Pite yoni de jogo. Pian to long, lobby yam, eh, so be yo, pure it. Bido ma gua. Do it, ma, put hari, joligo. Atali, lucha bibio. Homa, chutra dobi, so be yo. Beyam legua. Nasia, damn you, sano, ya you la, so be yo. Wana ayane. Like a mount target yore. Tazo, piodola. Pepeom legua. Eri joligo pima. Luna abuiga. Chungwe chago, mura he. Balu legua. Oh. Do by day, Johnny de joga. Juaji de. Da jodi di li tola lasuro. By tema, jomajiga. Tari don, pony babi, so be your mura. Say a little libi yore he. Geno haro. Chiamla, nguyamla sura matiam, piodobi. Penu ye, a pie. A pugine, sevirinajin, to be me, Pibonjin, Madure, a sweet mulo, dunidoma, Tabon Sanego, Luin Lana Jow, General Niole, Sangani, Tula Kayavari. Arini Nyani, Sanbibi, Pianodo, a mini Sagapioin, a Joyard Kuga, Daisanlo, Labiamari. Pay the tensoa, don't you see Songdua be it, die? Hola me, a ritoga, a coni mobula. Tumia Pusara, die. Don't you the me, Matim Yaga, be it like me, Tiro. Say, I'll leave you alone. Lupusa Kayara will be hot today. Now, Piro, Pusare duale. Throw a tea in my gut. Let them now lure it all. Taro, Nene, Lunavi, so be, General Duilo, Piola Mibari. Ami Biore, Lee Miao Changa, Uton Lugo, General Shinibari. Senileso, Tadmi Rile, Eno Jabido, the Urebe, Ejenswa, Nita Nide, Luba. The Kuro, she be, Uton Luga, Bingo, and Ne Iswa, but when Genele, Melu Epene. Sesan Yono, Nide du Mhobo. Tuchan Agaro, Muyaba, Dobion Suchare, Nyelone, Budi Sotobo, Pinide, Tuye Ugon Pondran, Kuba. Mashi Kono, Mala Sonyo Sure, Sagaga, Mamido, Dame Apin, Ajitan Elu, Yusalo Yare, Uton Lugo, Sondiji Subio, Susue Jawari. Genoye Sango, Mabone, Pianobo, Debon Laye Dunga, Uton Lu Biore Sagarigo, Geno Amayani Wari. Muyin gama, me do gona agua. Me biga, ludo diosro. Mingale, sejayare, da pibi boli. Namaro gua, dadmidi, muitayara. A coaching digo, shim iao. Tavi mele, me pi biogedlo. A digan, a jobi bogua, beden emile. Shuite luma meara. Tuijia de la sueno, tudo baye, gongo, chiju piosoje, mimi gogo, nija, genima, tudo gonye, seyay lekana, babi, uton luga. She's a nunga, lungo, genide, tama misui, pigiwari. Shegwe tema, utunlu genidale, a pi diobe, she de la madi, a pi somi, no by maro, utunlugo, maduyara, a doligo, jadwagiwari. Balube pibese, utunluga, lugon diosuro, amiga, lacan de mari. O, amia, blue tinole. A pilta bao tae, lusura catala. Mamare mie, ludaboga, sojoya. တဲ့ခဲ့ပါလေဗျအခက်ဆုံးတော့မသေးကြပဲယုံမတန်နေရစီထားတတ်တဲ့လူစိတ်ပဲအမေရကျွန်တော်ကြားနေရသလောက်ဖေရင်မေးလိုက်ရင်တိုက်ကလာတာသူများပြူစားတာအတိုက်ခိုက်ရှိတဲ့ဆိုတာကြီးပဲတကယ်ပညာရှင်တွေကတော့ကျွန်တော်မပြောပါဘူးဖေရင်ဟောတဲ့နေလေးစာအုပ်လေးတအုပ်လောက်ဝယ်ဖက်ပြီးတော့ဖေရင်စရာလှူစားနေတဲ့သူတွေကိုပြောနေတာချောက်ရင်ကြောက်မန်းတည်တယ်ကိုလူမျိုးရဲ့ယူသားမှုကိုအမြတ်ထုတ်နေတဲ့လူတွ
ตัวเราเลี้ยงสุราตีเดนเลยเอามาโน่ดูรีก้าพยัตนาดูโก้พี่ชายเรนี่ยามาอันนี้เสียงพี่นั่นเจ็ดตัวยามาพี่เอ็งลูกจะชกกับมันตีลูกจะชกกับตีเย็นเลยกูเหยียอันเนี้ยเจ็บพอรู้ยามาเชลูตัวเราบ้ากูยังไม่ใช่อภิปรายเลยตัวเจ้าลูกอภิทุเรศมีเนี่ยลีมาบุลาเอร่าบ้าเวตาตัวบ้ากูรู้ประตูมามาไม่กูมามาสิจิมู มาเสียลาตายเอ็มยาพี่อันเนี่ยจะยานี่นี่ละวะเก๋ๆเอ็มทำไมไว้ตั้งหลายอุ้มเอ็มตาเลยน่ารู้อันนี้เราเนี่ยสกัดซาพี่เลยดากูร้องเอ็มยามาเนี่ยเจ้าจะนอนที่บ้านเลยจะโดนเมียมาลูรีก้าร้องเอ็มเลวเป้ปูแมนพี่อาชิโกโคโนรีจูนี่ยานี่โนอันนี้แม่มีลูยูซานี่บ้านเลยที่เมียเราเลยอาทอยู่เนี่ย
တန်နီယာအတွက်ပြည်ပြည်စုံပြီဆိုတော့ကျွန်တော်တို့ရဲ့ဖျားရှင်ဟာ45ဝါလုံးလုံးစူးစားအပြင်းမှန်းခံစရာမလိုဘူးလို့ကျွန်တော်ထင်မိပါတယ်နောက်ထပ်ရက်သက်တစ်ပတ်နှစ်ပတ်လောက်ကုန်းတဲ့အခါမှာတော့ယုံကြည်မှုနဲ့အစွဲမနေတဲ့အကြောင်းအရာတွေဟာကျွန်တော်စိတ်ထဲမှာရည်ရည်ပါပါများကြံ့နေပေမဲ့စိုင်းလုံငန်းတွေနဲ့ပြီးလို့မေ့ကျင်ကျင်တောင်ဖြစ်သွားခဲ့ပါတယ်မျိုးစော်တယောက်အပြင်ထွက်ပြီးဖုံးပြောနေရကပြန်ဝင်လာခဲ့ပါတယ်ကဲကျော်ကြီးအောက်တိုးလိုက်ပြီးနေမယ်မို့လားကွာတော့မယ်လေဘယ်မှာလဲပန်းတို့ရီတို့အိမ်ကတူတူလေးမွေးနေတဲ့စိုင်းကိုဘယ်လိုလုပ်ထားခဲ့မလဲရပါတယ်ကွာငါ့မိနေတော်ကိုစိုင်းဆောင်ခန်းရမှာပဲအတော်ကငါတက်ပုံလုပ်ငန်းလောက်တော့ယာယီလွှဲထားလို့ရတယ်ကွာငါခေါ်ပြီးတော့စိုင်းဆောင်ခန်းလိုက်မယ်အတော်ကြွနေပြီကွာဒီလိုနဲ့ကျွန်တော်တို့နှစ်ယောက်လည်းနောက်နေ့မနေ့အစောကြီးကားငါလို့ပန်းတို့ရီတို့အိမ်ကိုသွားခဲ့ပါတယ်ဆောင်းမနေ့ခင်းလေးဖြစ်တာကြောင့်ခက်ဝေးဝေးမြင်ကွင်းတွေကနှင်းသာပါပါချုံလို့ဝေဝေဝါဝါနေပါကျွန်တော်စဉ်းစားကြည့်တော့ပန်းတို့ရီတို့ရဲ့အနီးမှာတပုံဆိုင်တွေအများကြီးရှိပါရဲ့နဲ့အတော်တန်ဝေးတဲ့ကျွန်တော်တို့ကိုဖိတ်တာကြောင့်မျိုးစော်ကိုမေးမိပါတယ်ငါတို့ကိုဖိတ်တာအလုပ်တစ်ခုတည်းအတွက်တော့မဟုတ်ဘူးထင်တယ်ကွာအေးလေကွာငါနေ့ကလည်းအရင်ရင်းနှီးတာဆိုတော့မွေးနေ့ကိုလာစေချင်တာလေအဲပြီးတော့အလုပ်တွေလည်းပါတာပေါ့ကွာဒီလိုလားကွာအရင်ရင်းနှီးတာဆိုတော့တငယ်ချင်းမကရေးစားမကြပေါ့ဟိုမင်းတို့နေရာအမှတ်တရတပုံရိုက်လေကွာငါရိုက်ပေးမယ်ဟာသူ့အိမ်လေကွာလွဲပါတယ်ကွာအများနဲ့စုရိုက်တဲ့အချိန်မင်းကသူ့ဘီကနေဝင်ရိုက်ဆန်ရောက်မှအตาလီကွက်လီးမှာပေါ့ကွာဟိုဟုတ်တယ်ကွာဟိုအမှန်ပြောရရင်ငါသူ့ကိုပထမနေ့တည်းကစပြီးတော့ကြိုက်နေတာကွာဟေးအဲ့ဒါကိုကြောင်းမိတဲ့အထိဘာမှမပြောခဲ့ဘူးလားငတုံးရနင်းနေလေးတော့ခြေအောင်ပြမှာပေါ့ကွာငါပြောပြရမလားအခုရောက်တုံးရောက်ခိုက်လေဟာတော့မလုပ်ပါနဲ့ကြော်ကြီးဟာရှိတဲ့တန်ရောစင်လေးကုန်သွားရင်ငါကြွေပြီကွာကဲကဲကဲဒါဆိုလေဟုတ်ပြီကွာ तू ကတခြားတယောက်နဲ့တွေ့ပြီးတော့လက်ထက်သွားရောအာအဲ့ဒါတော့မျိုးစော်တယောက်အတန်တိန်လို့ညင်သွားပါတယ်ပန်းတို့ကြီးကဒီကောင်ကြလဲကြလောက်စရာပါရှုံလေးကလည်းလှအနည်းဆုံးတော့သူမရဲ့ကာရင်တွေကိုဘယ်လိုမှမထိတို့ရေးလောက်အောင်ငဲ့ညာဂယူးဆိုင်စရာကောင်းလွန်းတာကြောင့်မျိုးစော်အဝေးကြည့်လေးနဲ့ကျင်းနေနေတာလဲဖြစ်လောက်ပါတယ်ကျွန်တော်လေမျိုးစော်လိုခံစားဘူးတာကြောင့်ကိုချင်းစားပါတယ်ဓက်ပုံစရာဆိုတော့လှလာလေးတွေရွေးပြီးမှမြင်တတ်ပြီးမနေ့ကကျွန်တော်စီကိုဘွဲဓက်ပုံအတွက်တစ်ချိန်ဓက်ပုံလာပြီးတော့ရိုက်တာကြောင့်ကင်မရာထဲမှာတော့ကျွန်တော်ရင်တွေတုန်ခါသွားခဲ့ပါတယ်ကင်မရာနဲ့အလှတရားပေါင်းများစွာမြင်ခဲ့ရဘူးပါတယ်မလှလေးလှအောင်ကြည့်တဲ့မျက်လုံးမျိုးကိုကျွန်တော်ပိုင်ဆိုင်ထားတာကြောင့်ယုံလို့ခေါ်တဲ့အလှဆုံးမိန်းကလေးကိုကျွန်တော်ရှာဖွေတွေ့ရှိသွားခဲ့ပါတယ်ရှင်တွေခုံခဲ့ပါတယ်ပန်နူရီလိုအင်ဒရီရှင်အလှမျိုးဖြစ်ပြီးအဝေးကြီးနဲ့ပဲရှောင်ရည်နေခဲ့ရတာပါမကြမီမှာတော့သူမလက်ထက်သွားခဲ့ပါတယ်ကျွန်တော်လည်းဓပုံပို့ပြီးတော့ကူထားမိတဲ့ဓပုံလေးကိုမမြင်မိအောင်တင်စီလဲရပါတယ်ဟေးကျော်ကြီးအေးဘာလဲကွာဟိုမှာကွာမျိုးစော်ညွန်ပြရာကိုလှမ်းကြည့်လိုက်တော့ထေမင်းကြီးတပင်အောင်မှာအဖွားအိုတယောက်ထိုင်နေပြီးတော့အဖွားအိုရဲ့ရှေ့မှာတော့ခေါစပွဲငယ်လေးပေါ်မှာဖျောင်းနိုင်လေးထုံလို့စားတော့စရာအချိုပွဲတွေကိုပြင်ဆင်လို့ထားပါလေအဲ့ဒါပန်းတို့ကြီးရဲ့အဖွားလေးကွာသူယောက်ျားကရုပ်ကစိုးဖြစ်နေစောင့်ပြီးတော့အခွင့်ကားတင်ရင်ကိုတင်ပြမယ်ဆိုလို့လာလာကြည့်နေတာကွာကျွန်တော်လှမ်းကြည့်ပြီးတော့စိတ်မကောင်းဖြစ်သွားခဲ့ပါတယ်ချမ်းချမ်းအေးအေးတည်းမှာတက်ကြီးအဖွားအိုရဲ့အဆွေနဲ့ယုံကြည်မှုကဒုက္ခမသေးလာပါဘူးကျွန်တော်စိတ်ထဲမှာလည်းဂယုဏတတ်မိတာကြောင့်ငါတို့ဒီမှာပဲဆင်းရအောင်ကွာဟာအိမ်မြောက်သေးဘူးလေကွာရပါတယ်ကွာပြီးမှဆက်ပြီးတော့လမ်းလျှောက်သွားမယ်အဲ့ဒါနဲ့ကျွန်တော်တို့လည်းကားပေါ်ကဆင်းပြီးတော့အဖွားရှိရာကိုလျှောက်လာခဲ့ကြပါတယ်အဖွားအိုကတော့ကျွန်တော်တို့အနားမှာလာပြီးတော့ရှက်ကြည့်နေတာခရုမဆိုင်နိုင်ပဲထေမင်းကြီးကသာမမိတ်မတုံနဲ့စိုက်ကြည့်လို့နေပါတယ်အဖွားဘာတွေကြည့်နေတာလဲရုပ်ကစိုးမင်းလေအဖွားရဲ့အမျိုးသားရုပ်ကစိုးမင်းမော့ဒီမှာရှိနေလားရှိတာပေါ့ကွယ်မင်းနဲ့အဖွားမြင်မူလားဟင်ဟာဒီတငယ်ဘာလာမင်းနေတာလဲမင်းလည်းမင်းသွားဆက်မှာမျိုးစော်ကအာနာနေတဲ့ပုံစံနဲ့ကျွန်တော်ကိုလက်တို့နေပြီမေဟိုကျွန်တော်မိရတာဖြေပါတကယ်လို့အဖွားမမြင်မူသေးဘူးဆိုရင်ကျွန်တော်ကအဖွားမြင်အောင်ပျောက်ပေးနိုင်တယ်သူပါမင်းကဘာမို့လို့လဲနက်ကတော်လားမင်းအတန်နားထောင်ရတာလဲနက်ကတော်လင်းတန်မပေါက်ပါဘူးကွယ်ဒီလိုပါကျွန်တော်က
ที่ว่าเนี่ยมองเอาหน้าเด็กเด็กบ่งเสียเลยจะน้องกำลังเนี่ยเด็กบ่งเสียเลยยังชูกระสุนไม่จะเกะชีเดียวสวยปูเนี่ยมาปูลาเลยไหมเอ๊ะจะเกะไหมล่ะตาสูอพ่อจะปูลอยใช้ปีใช่ไหมอพ่อจีเจนลูกบ่ฮู้เกะป่ะตาสูอพ่อขนาดนี้เพี้ยบีมาละเอ๊ะเอ๊ะกูเอ๊ะอเมริจูเรียนมาเก้าโน่บ่าวอันนี้ลูกยี่ตัวบีถ้าอยากพูดจูซานี่เด็กอพ่อกูจะน้องตัวทุลู มิวส์สิ่งก็เลยไปไล่ไปที่น้องมาโรกำลังเนี่ยเทมิงโอจะบ่งเสียอยู่ไล่ไปชอบยี่ป้าอุ้มแม่พี่จะน้องใส่มาเดี๋ยวย้อนลูกไปดูแลอยู่ข้างในเนาะเอ๊ะคุณไม่รู้ว่าเป็นกูลาจ้าหรอโอ้อพ่อรู้ยังเองว่าอพ่อยังมีเลยในเมื่อเป็นกมุนเดมุนนี่เลยไปทารุเฮ้ยล่ะเอ๊ะท้าสูอพ่อรู้ตัวจ้าสูยโอ้ท่านเนี่ยคงเลยไปกันเลยแต่ออกมาบ่าวเว่ตัวจ้าตุ้มยาเก่าตัวมาพี่ เปียบอยู่สุดเลยที่มีเยี่ยมอาชีพเด็กคงรีบก้าวสาธิอาริโกอภิเชษมาปงชาเย็นเลยอพ่อจีเอ๋ต่อจะบ่งูจะนับเห็นเนี่ยบีต่อที่นี่ต่อจะเปลี่ยนอะไรไหมจ้าล่ะจะนอนรู้เลยเชื่อสังอาจีจ้าเองอพ่ออุเยสวยกาพลาวเข้ามาชงจีนี่เลยจ้าติชิลูตัวบ่าเลยจะนอนเนี่ยมิวส์เลยอพ่ออุโกจะไปเจอตัวลูกโคลาลามีนาจ้าเป็นนู่นจีเลยอินเฮกาพิจารณาบ่าเลย นี่ฮะพ่อกูเดียวเดียวสุยาล่ะฮะไม่เข้ายาบ้าเฮ้อพ่อจะใส่กาดสีปงตีงาท้าบ่าเลยมันได้นี่เลยเนี่ยปงแม่พ่อจะเล่าปีนี่ละงานนี่จบไปเฮ้ยเดี๋ยวลุยเย่พ่อก็ชอบปีไทยนาสุโรใส่กาหูอาณาลุอพยามาวิ่งจูใครนะโอ้โอเคป่ะเก๋ๆพ่อจะมีเป็นยังไอเดรีคอลี่อีหมาพ่อไปอีโมยังจับเปล่าตัวมารุยเองอ่ะตัวมูเป็นหางลูสบิเม เขาเนี่ยจะบ่งพิจารณาเจ้าตีกองดารีตรงนั้นไปเจ้าเว้ยเจ้าเนี่ยลาวาเลยเอ๊ะแกมาเขียนยิ้มพิเศษทารีสบายวันนี้ก็เอเดตโจเน่ซาดาวเนี่ยบีจะนอนรู้เลยซาดาวปีมาเลือดเสียชีดาลบบุตรเป็นนู่นยี่ก็เอ๊ะแกจุ่มวิวาเลยเฮ้ยมิวส์จะงานเลยยานอปันเนลีที่เก๋โอ้เข้าป่าสูเชื่อไหมฮะงานซาบุตรมีอาโอนุข้อสวยเดียมาที่เด็กฮาลีเนี่ยตัวดารุเป็นที่เก๋พิจารณา อยากมาเปลี่ยนเลยเอาว่าซาลูยาบาร์เลยเนาะที่รู้มาเว้ยจะนอนรู้ยังไงงูมีดมีจีที่เอาเสียวลานาจังเป็นนู่นยี่ก้าจ้าเป็นนู่นอเมริโอ้จะนอนกูยอมไม่มีละอืมสวีสวาบาเวตายเอ๋อแต่เมียนี่ก็เป็นนู่นรูปีสโนจังหวะนี้จะนอนรู้ตั้งใจเอาสูไล่ลาบีโร่หรือว่ากูนี่ไปจ้าละเลยโอ้แม่มีบีแม่มีบีที่น้องมาโร่มิวส์เนี่ย เป็นนู่นยี่ยี่มีกันโอ้พ่อจะด่าแกว่าเลยขณะจะมาโร่เป็นนู่นยี่ยี่มีกันอ่ะถ้าเจ้าไม่รู้ปารีเป็นลูกสี่ยี่มีโคลาจ้าละเลยใครเนี่ยมันดูบูมิวโร่ตัวลูกเฮ้อ๋อเอร่าชิวกุซูกูจะบ่งเสียบีบยามิสุบิโร่โคลาละตุกุดูเลยที่ว่าเนี่ยมองเนี่ยจะบ่งเสียอะไรพี่บีโร่ชินี่เลยใช่ไหมพ่อเอาเสียวลาลาจ้าอาลงเลยมีเนี่ยพูดตัวลูกยี่ยี่ไล่จ้าว่าเลย เฮ้นั่นสิอาลีบ้าป่ะว่าองซานอ๋อมีเป้มาเทเทไปเลยโอ้เจ้าว่าบีพ่อเอ๋ยาบีพี่จงมีเอ๋อมีเป้มันนับเสียงเสียสิไล่ตัวบีนี่พ่อเอ๋ยชกุโซไม่บังชูลาเก้ห้องอ่ะพ่อโอเคบ้าป่ะโอเคอ่ะป่ะเอริมาลีพ่อตัวบีจะทันยี่นี่ละเป็นนักข่าวมีอย่างบีเลยแต่ข่าวมันมีเงินได้บ้าบุกเอ๋ยงานนี้แต่ข่าวเป็นยี่ไอตีเบียวบ้าบี ที่พ่อจีงาโก้เป็นร้องงามันยังไงบุที่ที่ข้าเป็นเนี่ยพี่เจมตีบุอ๋ออพ่อเลยเนี่ยสุราลูเนี่ยมันจูบุเลยพ่อเอ๋ตุรุมาเนี่ยจะเป็นสิวิสุราชีเลยนี่ได้สิวิตยาเลยลีที่รออพ่อตัวจีเรชีเนอพ่อสิวิตัวเรชีได้ใส่มีรอเลยตัวละนี่มาบ่เอ๋ห้องมาเว่เอ๊ะเอ๊ะสิวิกะเป็นเชนมีรอปู่มาโรมันจะคิดในเมื่อตัวละพ่อเอ๋ นี่แหละลูกย่ารู้สุดาโร่ชีวะสีเว่ยสีดาบ่เฮ้ไอ้ราสูคุณมันเนี่ยมองยังจะบ่งยังโตตัวสีเว่ยตัวนี้มันเนี่ยลูกไปป้อมารู้ฮันดาโร่ไปเบี้ยวไหนไม่เลยพ่อเอ๋จะนอนรู้ลุยรองอาจารย์มีอยู่จังสีเว่ยมันจะพิจารณาสีเดลีเอ๋เอ๋เนาะอืมปวดหัวแต่จำไม่ได้เจ้าเย่ยกุโซมิงูแต่ข้างล่างคุณลูกไปใช่ไหมเจ้ากลีชีบีโร่สุดาวนี่ชาเร่พ่อกูชีบีก็อยู่น่าแต่ไม่ไหวที่นอ
Apa oye mesui ederui shalabi, apa tuaya ekhen bima. Tiada jigo piamade pina eno, apa ada macau nemo. Atau le tiba le taye, minu apa ye suela muka, segu mesin apa. Di ngan ni jo caw ni lolo, ni thay macau pi ni rara. Tiye takha, mabia tua ni rara, belum ma dalu mia lu, segada segu. Tala tong tong baby, ngataya le taye. Kulu sangnuin kalaru, mure nusu, mato dasa lipsya naru baru pi, dukam yawi. Di ni ka alu ya ne cion lu, lu gue mesi pi pi malai nai na. Pemain garo, apa tuan itu yau garo apa lay pi ya le? Keke, pi pi tong sangja, atau le hubai wangu ekhen lai umai. Benu iru amile, cedah bi pi dajau, jono ga. Ke, menu niau tanjau gua, ngalor lor lai me. Erilu pi bi ro, tanjau gane talo. Niau deh sini deh, muzo lo dua go, tebon tebon, amii ya jayu lay bari. Bima ederui, mungkin sih kelingan deh, mida azuri go, sejai tebon ni jay baby lo, muzo dua aku ni ya, acin caca ni baby, alu deh mawe pialah ke bari. Tebon go cibi lo, muzo dia tegui kui ni sini bari. Hahaha, malai, show zoom ini ga, ngasai ga cuma pilih balah gua, eh? Nakamui ni nebak gua, mian le. Nakamui balai, mimo ni ka, mama mizia lah gua, cima we. Yo, bawa pipi pula dah. Jauh jauh pun no bawa ni mula gua. Ni bang gua, mimi dahu beci mulu lola dah le. Mana ika mimi yang doro, ngah doh kau bijo, aje mian lola le. Eh, saya masih de, simu lu wisau ni ne mihalo, segue deka anjing tau nade, ho usi dosi ka, nawe desari doa bijo ngala. Pianom apa ya deh buhi, cina kalau ngah piannya kebo gua, kalau terlalu ni mabih bulu, tina we gua, mabih deh gua, nak dek terkhan jadi deh. Di rumah we, penuh ye jauh lah biro. Mana asalji kiri ka, tua kah ni ramu soi, ngali apa dia ni ro seni bar. Keh, ni mana ni, yo di mana ya we? Di mana, suji biro melon le wine lo, pionjen jene cina gu lanji bi, biro ma. Anak tua ni pengen ni. Jisoo be, pelak cale. Mabih bane biha, dah muzo ye lewah dega me, pelai bane. Ke, Jisoo be, jenom me. Ha, ni haru lor lebih jor tak kau ni ha. Lali. Ke, Joey. Iba gua minyak tua ni, ngabih mana lagi me. Jenom rumah orang telau semabih, aku ini le me ya bahu. Darang tiga me semua so ino, TV ron so biro, si dega cebi jenis me bane. Jono lama lembut dua orang, naik walau jalan, muzo dia pihau lawar. Dia naik bila? Iwa, cini yo. Ngah, pihau ye buka. Terangsa, ngah lepas ye ngah kembali yo, pihau ni bila? Atau muzah lego? Naik lego mian le. Jono segune jono kalau asin bila le. Tepu mian le soye, apa aga cini dua macam bi? Nampak je tepu mahu pihne, kurang mimu cima le subiro. Tiga bau piala mama. Tiga jama kucing biasa hingga bi apa ye suatu cuya mesu biro tiga mibar. Tapi me tepung bilai de nilai kemabe penuh ye dia takau piala lawar. Ngaruh suci nawe muzo ye lupa. Muzo ka tu bima konon suca baby penuh ye ka wenchai bide kamaro. Belu pida nuha. Tepung uci bi apa ye oo biro ngulor dali. Hi. Tu awak jaga juga suka, show show mana ni nyabi, tarang lupa pilih ni wi. Ti bunga show show ni mah hafu, tu tanya bunga pilih yang mana suwi. Tersa bang apoji, tajen suji suwi, cemil mah tua sen ni lah. Ngaruh le shalai dah, belum lupa yang mana mesti rong. Jenol le, kanggo show melo, ajan ay tua jawa le. Jenol le, bozi jenlo jang sijo, sijo le sudlo pilih ni biro, abdi luah senai ni. Keh, jenol lupa. Aku penuh ye pihon habis jo, pihon lagi. Ah, siapa? Minggu ni tua kan, muzo. Eh, pihon. Aku tiwan nama siaga, pihon kan ada. Siapa tu minga? Tu mima aten luhe bijo. Pemain mah lawo seni lo. Tiada kuten pihon bijo, siapa bawa mehlo? Ah, minga ka halu lah gua. Tua sama gua, ngah pihon dulu, lu sama. Kek muzo, lah tuan su, huma apa tu tu tangjian ni lah. Ali lo ne, muzo tu cedah le kamaro. Jenolai, lepas ini lejar ini, ajaan cuni kebal.
Jinny Soso San Bibido, Gunai Lama, Ganga Bido, Trekebari. Gofongo Lane Chilo Pulaibi, Diamond Julaibari. Gumuzole, Arimawe, Sonibo, Geno Yama, Dudu Piamo Piotabi, Muzole, Denego, Adu Niguin Sharajo, Assim Pini Lawabi. Tomaru Ye, Shaguatina Yado, Gunai Quenibi, Gasiago, Junin Diamond Julare Dine, Shaguati, Miaokin Lima, Shesong Camido, Aden Yulare, Yoguzo Neway Tesarigo. Lele Wissemi, Timingo, Mao Yikolo, Shala Kebai. Nya Senai Winyan Pitajao, Ludan Lulaga, Shinle Navy, and Nangero, the Yodi, Pimibari. Tabi Mele, Timima, Miao Lele, Minirajao, Muzodo, Shao Navy Sura, Dibiro, Loyame, Lo Tima, Seiko, Galai Mibari. Atigaro, Paduma, Dream Tamiyao, Timi Nago, Shao Dabo, Lubari. Tajao, Lamima Shide, Mionega, Maui, Tame, the Yuy Duke Dore, Kamaro, the Kugugu, Denny Midlo, Pidawari. Geno Aga, Agane Obi, Tagono, Genole Lami, Nago Solide, Kamaro, Ludio Pinime, Dibime, Ari Luga, Genogo, Lami, Timin Shiago, Kadoge, Pidawari. Genole, Shuria Pidajo, A Taylam Pidibe, Kerongiene, Gilado, Timi Amale, Shugazuji, Dababa. Geno Naga, Tabi Dore Duga, Shoguzugo, a team win sweepy, no maro. Udi, take Yoguzo, Lani Bibia, Chugu Danina, Gang Olu Matibia. Ah, Pima Runga, who no noma? Eh? Tidu Mawe, Sabe Tawerine, Kenyemi, Piawezwa, Tani de Durega, Apa Uga, Nokene Talabi. Eh? Nati Nisan Yas Yanga team hola. Adoji, Sisianilo, Chichonorua. Toa, Lulani, Nino Toaza de Bula. Toto Dava, maybe. Chini Garo, Geno, Wimama, Sharoma, Pirajo, Timmy Nogani, Shigo, Toyalidane, Sodoga, Yoguzosia, de Perile, Lambia on Gibiro, Tejure, Libi Dawari. Apa Ule, Mian Pibiane, Dija, Gibi Namaro. Howdy, Da, Tama Tabo Niga, Yoguzobe, hey. Tikai Maro, Banu Yine, Muzoruga, Tanyagani, Tabi, Apa Ugo, Windwelo, Nasu, Sigibai. Ta de Gay Yuzu, Ta de Gay Yoguzo, Jola, Hapai, Yoguzumi, Pamyam, Minjamelo, Nano Yao. Tino Maro, Apago, Tangan Sebidoma, Genole, Yoguzo means a Gayawai. Mele, Dodo Ligo, Uza Doba Yola, Mimi Yi. Genole, Leve Yibiago, Lene, Suebido. Apoji then Baon Piolebi. Apa Uga, the Cheng Hijang Tabi, no maro. Da Danga Apoji de Zare. Nago may me look her at the way she da. Apoji eh. Shoguzumima apoy. Eh, Melo, Amelie, Shoguzumi eh. Akumawe, eh. Nebao, Apoji at the no hope by it. Shoga no laji la. Ewe, me edlo, manilo, nga good him yarabe, mimi. A manga, peboa yo yo, boa de coup, pionoi, a digani, sayara li. Don't they couldn't mean that we, luboa runga, palaube, oo, palaube, yososo, neboa yo daro, a gong hinge nunuli, pibio, chogo nami, mobula, gwe. Mayoye, neyo to the gigibo. Mamma, hopa, a podi, eh? เอ๊ะชกซูเยจ้องตะดิไม่ตัวราวะเอ้ไม่ดามากองมูแม่เมยจีโพจีซ่องช่องเมซ่องนี่เมเนนีนี่ยาดาอเมเม็งโกจี้บิ่ดอเบลาหมยาซิซินเย่เดมั่นเลยอะลูบ้าจ้องเลยตอจ้องไม่ตีตีลูล่ะบ่ฮู้ผู้ลีตะนี่ต้องนี่ดีมาลาบิดุกข์คันนี่ดุลูเตียสแกนวินบิ่ดอตะนี่เตียต้องนี่ทายเบลาอโจชิแลมเลยลูดีดั้นซูแม่เมย เมียอายุอซวยมาเลยจ้ะตีเย็นไปดาขึ้นมาเว้ยถ้าซะงี้เนาะงาเนี่ยบวชช้าบีงาส่งยาจูเลยไม่แน่ดอกบูฮะถ้าจ้ะซิซินเย่ดาดีสิเตียเนี่ยสิดีโพจีเนี่ยตะเกะส่งเย็นเลยสิอะคูโลเทมินเอาลาบิ่ดอะฉิ่งเผียวมะนี่เว้ยเตียอ้าทุตีละตะมารีเนี่ยปี้ส่งออกโลกเว้ยเอ้าล่ะมาเว้ยกุตุก้องหมู่ตูบิ่ดอฮอดิอโพจีเนี่ยบวชตูบิ่ส่งยามาฮะเว้ยจ้าล่ะ จ้าบ่าเลยยกซูจีเจ้านาเลยบ่าวีไก่ๆๆนาเลยยินเลยเปียนเนาะจู่เลยเมเม็งโกส่งยินเลย
တကူတဲ့နေရတာပြင်းလာပြီအချိန်မဖြုံးနဲ့တရားဓမ္မနဲ့တည်ပြောင်းနေအောင်ကြိုးစားပြီတော့ကောင်းပါပြီတော့ကောင်းပါပြီအရင်တော့မှတော့အဖအူကရုပ်ကစိုးကိုဥချနေတာကြောင့်ကျွန်တော်လည်းအဖအူဥချတဲ့အချိန်မှာထင်မြင်နောက်ကိုလစ်ထွက်ခဲ့ပါတယ်ကျွန်တော်အပင်မခံရကြုံနှက်သွားခဲ့ပါတယ်ရက်သက်တဲ့ဘက်တပတ်လောက်ကြာတဲ့အခါမှာတော့ပန်းတို့ရဲ့မွေးနေ့တက်ပုံလာရွေးရင်ပြောသွားခဲ့တာကတော့အဖအတယောက်ဖောက်အောက်တို့ရတရားစခန်းကိုဝင်သွားပြီလို့ပြောပါတယ်။အဖအတွက်တော့စိတ်အေးရပြီ။အဖအမြည်ရောဘလို့လဲဗျ။ရှင်။ပန်းတို့ရကကြောင်ဟာနဲ့လှည့်ကြည့်တဲ့အခိုက်မှာတော့ကျွန်တော်လှော်တော့မှာကိုမျိုးစော်ကသိတာကြောင့်လစ်ပြေးလို့သွားပါတယ်။ဟုတ်ကဲ့ပါဗျာ။ဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူနဲ့ရွာမှုရှိသားထားတဲ့ယုံကြည်ရာဘဝဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဗျာ။ဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလံတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်ဟီချမ်းသာခြင်း၊ကိုယ်ဟီကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေလာတိုးတက်ကြီးပွားကြပါစေဗျာ။